လောကနာနာစီရီတော်ဟာသီးပစ္စယရွာရဲ့တောင်ပယွန်းယွန်းအီယရီမြေကမ်းတစ်ပေကုန်းမြင့်ထမှာတည်ရှိပါတယ်။အနုယထာမင်းမြတ်ဟာတီဟိုနိုင်ငံကဆက်သလိုက်တဲ့ဆွေတော်မြတ်ကိုထပ်မံပွားယူပြီးရေရနာပန်းတော်မှာထည့်၍စင်ဖြူတော်တက်တဲ့အဋိဋ္ဌံပြုစေလို့ရမှာစင်ဖြူတော်တုံ့ဝရာကုန်းမြင့်ထမှာတည်ထားခဲ့တာဖြစ်တယ်လို့သမိုင်းမှတ်တမ်းများအရာလေ့လာသိရှိရမှာဖြစ်ပါတယ်။အနုယထာမင်းရဲ့ကောင်းမှုတော်ပကံဒေတာဆွေတော်မြင့်စီလေးစုအနက်ကတဆူပါဝင်ဖြစ်တာကြောင့်မတော်မဖြစ်တွားရောက်ဖူးမျောကြည်ညိုရင်းဆူတောင်းထိတ်ထန်ပြုရာဇေယျော်မြင့်တဆူအဖြစ်မြင်တွေ့ကြရမှာလဲဖြစ်ပါလေ။